3LS ကဂျူသားရင်ပြန်လာကဲကျွန်တော်မိတ်ဆွေများအားလုံးပဲမင်္ဂလာပါပြီးခဲ့တဲ့ဂျူလန်လာတရက်နေ့မှာနေဖွဲ့စည်းပြင်ပကနေပြီးတော့အမီမတိတတိယမြောက်အရာဝတ္ထုတစ်ခုကဝင်ရောက်လာတော့မယ်ဆိုပြီးတော့ NASA ဘက်ကနေပြီးတော့ထုတ်ပြန်ကြေညာလာခဲ့တယ်ပေါ့နော်အခုလိုမျိုးထုတ်ပြန်ကြေညာပြီးတစ်ဆက်ထဲမှာပဲ NASA ဘက်ကနေပြီးတော့ဒီအရာဝတ္ထုကို 3LS ဆိုပြီးတော့အမီပေးလိုက်ကြပါတယ် 10 days before the comet was officially identified by NASA အခုလိုမျိုးချိန်နေတဲ့တစ်ဆက်ထဲမှာပဲနောက်ပိုင်းမှာဒီအရာကရိုးရိုးတာမန်ကြဲတခွန်တစ်ခုဆိုပြီးတော့သုံးသက်ကြတဲ့သူတွေလည်းရှိသလိုတချို့သောပညာရှင်အနေနဲ့ကတော့ဒါကဂျူသားယင်ပြန်လဲဖြစ်ကောင်းဖြစ်နိုင်တယ်ဆိုတဲ့သုံးသက်ချက်တွေက online social media ထက်တွေပေါ်မှာတော်တော်လေးကိုကြည့်ရထလာခဲ့တာပါ This may actually be a piece of alien technology ဒီဗီဒီယိုမှာက twin atlas ဆိုတာကဘာလဲပြီးတော့ကျွန်တော်တို့ရဲ့နေဖွဲ့စည်းအတွင်းကိုသူကဘယ်လိုဝင်ရောက်လာမှာလဲဘာကြောင့်မလို့ချိုးသောပညာရှင်တွေကဂျူသားယင်ပြန်ဆိုပြီးတော့သုံးသက်နေကြရတာလဲစတဲ့ကိစ္စတွေအပြင်ကိုဒီရနဲ့ပတ်သက်ပြီးတော့အခုချိန်ထိနောက်ဆုံးရသိပ္ပံပညာရှင်တွေရဲ့သုံးသက်ချက်တွေနဲ့ကျွန်တော်လေ့လာထားမိသမျှကိုကျွန်တော်မိတ်ဆွေတို့အတွက်မျှဝေတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျအဲ့တော့အများကြီးပြောမနေတော့ဘဲနဲ့ကျွန်တော်တို့အခုပဲဒီဗီဒီယိုလေးကိုစလိုက်ရအောင်ပါအဲ့တော့ဗီဒီယိုလေးမစခင်မှာပြပြထားနေတာကကျွန်တော်ရဲ့ဗီဒီယိုတိုင်းမှာ time stamp လေးတွေပါဝင်ပါတယ်ဒီ time stamp လေးတွေမှာလဲ topic တစ်ခုချင်းစီ like ကိုကျွန်တော်ခွဲပေးထားပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတို့ကပို့ပြီးတော့စိတ်ဝင်စားတဲ့ topic လေးတွေကိုရွေးချယ်ပြီးတော့လွယ်လင်းတကူကြည့်ရှုနိုင်ပါတယ်ဗျအဲ့တော့ပထမဆုံးအနေနဲ့ Three Atlas ဆိုတာကဘာလဲပေါ့နော် Three Atlas ကိုပြီးခဲ့တဲ့ဇူလိုင်လ၁ရက်နေ့2025ခုနှစ်မှာ Chile နိုင်ငံ Observatory Interamericano Cerro Tololo မှာရှိနေတဲ့ Astrid Terrestre Impellas Atlas System ဆိုတဲ့စောင့်ကြည့်မှုစနစ်ကနေပြီးတော့စတင်ဖော်ထုတ်တွေ့ရှိခဲ့ကြတဲ့အရာဝတ္ထုတစ်ခုဆိုပြီးတော့လဲဖော်ပြလာခဲ့တာပါပေါ့နော်ခုလိုမျိုးဒီရာကိုစပြီးတော့တွေ့ရှိချိန်မှာရိုးရိုးကျက်တကွန်တစ်ခုကော့မတ်လို့ယူဆထားခဲ့ပေမဲ့လည်းနောက်ပိုင်းစူးစမ်းလေ့လာမှုတွေအရဆိုလို့ရှိရင်ဒီအရာဝတ္ထုကပုံမှန်ရိုးရိုးကော့မတ်ကျက်တကွန်တစ်ခုထက်ကိုတာလွန်နေတယ်ဆိုပြီးတော့လည်းတွေ့ရှိခဲ့ကြပါတယ်ဒီမှာကျွန်တော်မိတ်ဆွေတို့အတွက်ရှင်းပြချင်တာကကော့မတ်ဆိုတာကဘာလဲပေါ့နော်ကော့မတ်ဆိုတာကတော့ကျွန်တော်တို့ရိုးရိုးပြောရမယ်ဆိုလို့ရှိရင်တော့ကျက်တကွန်တစ်ခုပါဒီထဲမှာရေခဲမီသိန်းကာဗွန်ဒိုင်အောက်ဆိုက်စတဲ့ဓာတ်ငွေ့တွေလည်းပါဝင်ပြီးတော့ကြောက်မုန်နေနဲ့ပေါက်ဆက်ထားတဲ့အရာဝတ္ထုတစ်ခုဆိုပြီးတော့လေကျွန်တော်ရဲ့မိတ်ဆွေတို့ကမှတ်ထားလို့ရတယ်ပေါ့နော်အဲ့တော့ဒီမှာ comment ဆိုတဲ့ကြက်တကွန်နေကနေနဲ့နီးလာတဲ့အချိန်မှာအပူချိန်ကြောင့်မို့လို့အေးပျော်ပြီးတော့ကိုမဆိုတဲ့ဥကောင်းပိုင်းနဲ့တင်းဆိုတဲ့အမီးပိုင်းနေပေါ်ထွက်လာတတ်ပါတယ်ပေါ့နော်ဒါရီကိုကြည့်ပြီးတော့ပဲနှခဗေဒပညာရှင်တွေအနေနဲ့ comment ကဒီဟာဆိုပြီးတော့ခေါ်ဝေါ်ကြတာလည်းဖြစ်ပါတယ်ဗျအဲ့တော့ဒီမှာဘူးဇူတာအနေနဲ့ကျွန်တော်မိတ်ဆွေတို့ကိုထည့်သွင်းပြောပြရမယ်ဆိုလို့ရှိရင်တော့ comment ဆိုတဲ့ကြက်တကွန်နဲ့ astride ဆိုတဲ့ဥက္ကခဲနဲ့မတူပါဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဥက္ကခဲဒီမှာကကျွန်တော်ရှေ့မှာပြောခဲ့တဲ့ comet လိုမျိုးဥကောင်းပိုင်းဖြစ်တဲ့ခိုမာနဲ့ထေးမရှိပါဘူးပေါ့နော်ဥက္ကခဲတွေကနေဖွဲ့စည်းထဲမှာရှိနေတဲ့အရာတွေဖြစ်ပြီးတော့နေကိုလှည့်ပတ်နေတာပါများသောအားဖြင့်ဥက္ကခဲတွေအများစုက Mars နဲ့ Jupiter ဂျိုကြားမှာအများဆုံးတွေ့ရှိရတယ်ကမ္ဘာကျွန်းသားမှာလည်းရှိတတ်ကြတယ်ဆိုပြီးတော့သိရှိရပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတို့အကြမ်းဖျင်းအရာပို့ပြီးတော့နားလေလွယ်အောင်ပြောရမယ်ဆိုလို့ရှိရင်ဥက္ကခဲဆိုတာကနေဖွဲ့စည်းအတွင်းစတင်တဲ့အချိန်ကတည်းကရှိနေတဲ့ကြောက်နဲ့တမနီတို့ပေါင်းဆက်ထားတဲ့အပိုင်းစတွေဆိုပြီးတော့တည်ထားလို့ရတယ်လို့ comment ဆိုတဲ့ကြဲတကွန်ကနေဖွဲ့စည်းရဲ့ပြင်ပကနေပြီးတော့ရောက်လာတဲ့အရာဆိုပြီးတော့လဲကျွန်တော်မိတ်ဆွေတို့ကမှတ်ထားလို့ရတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့အကြောင်းအရာကိုဆက်သွားရမယ်ဆိုလို့ရှိရင်တော့ဒီလိုမျိုး 3LS ကိုနခဗေဒပညာရှင်တွေကတွေ့ရှိပြီးတဲ့နောက်မှာဘာကြောင့်မို့လို့နေဖွဲ့စည်းပြင်ပကနေပြီးတော့လာတဲ့အရာဝတ္ထုတစ်ခုဆိုပြီးတော့သုံးသပ်ကြတာလဲပေါ့နော်ဒီမှာနခဗေဒပညာရှင်တွေပြောဆိုချက်အရာဆိုလို့ရှိရင်ဒီ 3LS ဆိုတဲ့အရာဝတ္ထုက hyperbolic ပုံစံလမ်းကြောင်းနဲ့လာတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအရာဝတ္ထုကကျွန်တော်တို့နေဖွဲ့စည်းအတွင်းကမဟုတ်ဘဲနဲ့နေဖွဲ့စည်းပြင်ပကလာတဲ့အရာဝတ္ထုဆိုပြီးတော့သုံးသပ်လိုက်ကြတာပါဟုတ်ပြီဒါဆိုလို့ရှိရင် hyperbolic ဆိုတဲ့ပုံစံကဘာလဲပေါ့နော် hyperbolic ပုံစံကိုသိရှိဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ငငယ်ကသင်ထားခဲ့ကြတဲ့ near gravity ဆွဲငင်မှုတွေကြောင့်မို့လို့လွတ်လပ်နေတဲ့ဂျိုရီဥက္ကခဲတွေက circular ဆိုတဲ့စက်ဝိုင်းပုံဒါမှမဟုတ်ကျွန်တော်တို့နေရဲ့အုပ်ချုပ်မှု gravitation နဲ့ influence အတိုင်းကိုလေပတ်ကြတယ်ပေါ့နော်ဒီထက်ကမှအဲ့လိုမဟုတ်ဘဲနဲ့အရာဝတ္ထုတစ်ခုအနေနဲ့တော်တော်များများဝင်ရောက်လာတဲ့ escape velocity ထက်ကိုမြင့်နေတဲ့အခြေအနေတစ်ခုမှာနေရဲ့ဆွဲငင်အားကိုဆန့်ကျင်ပြီးတော့ဖြတ်ထွက်သွားတာဒီလိုမျိုးခြေအနေနဲ့ဖြတ်ထွက်သွားတဲ့လမ်းကြောင်းပုံစံကို hyperbolic ပုံစံဆိုပြီးတော့လဲခေါ်ဝေါ်ကြတာပါဗျအဲ့တော့ဒီ 3LS ကိုကဇူလိုင်လ10ရက်နေ့မှာစတင်တွေ့ရှိတယ်ဆိုပြီးတော့ NASA ကထုတ်ပြန်ကြေညာတာမှန်ပေမဲ့လို့ Chile မှာရှိနေတဲ့ observatory scan တွေကဆိုလို့ရှိရင်ဇွန်လ14ရက်နေ့လောက်ကလေးကဒီအရာဝတ္ထုကိုမှုံမှုံမွားမွားအနေနဲ့စတင်ပြီးတော့သတိထားမိလာခဲ့ကြတာပေါ့နော်ပြီးတော့မှဇူလိုင်လ10ရက်နေ့မှာဒီအရာဝတ္ထုကတကယ်ကိုနေဖွဲ့စည်းအတွင်းကိုဝင်ရောက်လာမဲ့အရာဝတ္ထုတစ်ခုဆိုပြီးတော့ထုတ်ပြန်ကြေညာလိုက်ကြတာပါအဲ့တော့ဒီမှာမေးစရာရှိတာက
Chilly Observatory ဆိုတာကဘာတွေလဲပေါ့နော်ကျွန်တော်ကဘာပေါ်ကနေပြီးတော့အာကာသမှာရှိတဲ့အရာဝတ္ထုတွေကိုစောင့်ကြည့်လေ့လာတဲ့စခန်းတွေပါဗျအဲ့တော့ကျွန်တော်တို့အာကာသထဲမှာအကြောင်းအရာတစ်ခုစဖြစ်ပြီးဆိုတာနဲ့ကျွန်တော်တို့တွေမေးကြတဲ့မေးခွန်းကဘာဖြစ်လို့သူတို့တွေကပဲစတိကြရလားလဲကျွန်တော်တို့ကြတော့ဘာလို့မသိရလားလဲပေါ့နော်ဒီမေးခွန်းအတွက်ဆိုလို့ရှိရင်တော့ Observatory ဆိုတဲ့အာကာသစောင့်ကြည့်ရေးစခန်းတွေက Chilly မှာအများဆုံးရှိတာပါဒီမှာ Chilly မှာဘာကြောင့်အများကြီးရှိရတာလဲဆိုလို့ရှိရင်တော့ Chilly ရဲ့ရာသီဥတုအခြေအနေနဲ့မြန်မာတဲ့တောင်တန်းတွေရှိတာရဲ့လူနေနည်းပါးပြီးတော့လေထုတန့်စင်မှုတွေကြောင့်မလို့ဒီနေရာကအာကာသမှာရှိတဲ့အရာဝတ္ထုတွေကိုစောင့်ကြည့်လေ့လာဖို့အတွက်ထားရှိဖို့အကောင်းဆုံးနေရာဆိုပြီးတော့သတ်မှတ်ပြီးတော့ဒီနေရာမှာ discount တွေအများကြီးရှိတယ်ဆိုပြီးတော့လည်းသိရှိရတာပါဗျကဲဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်နေဖွဲ့စည်းအတွင်းကိုဘယ်လိုမျိုးလာနေတာလဲပေါ့နော်ဒီ3ရဲ့အလတ်ဆိုတဲ့အရာဝတ္ထုကတစ်စက္ကန့်ကိုကီလိုမီတာ60ဆိုတဲ့အရန်ကိုမြန်ဆန်နဲ့အမြန်နှုန်းနဲ့လာနေတာလည်းဖြစ်တယ်ရှေ့မှာရှိခဲ့တဲ့အရာဝတ္ထုနှစ်ခုထပ်ကိုပို့ပြီးတော့မြန်နေဆိုပြီးတော့လည်းသိရပါတယ်ဗျပြီးတော့ဒီ3ရဲ့အလတ်ကိုစပြီးတော့တွေးရှိတဲ့အချိန်မှာနေကနေပြီးတော့ 3.5 AU အထိဝေးကွာနေလို့တက်တက်ကွက်ကွက်မမြင်ခဲ့ရဘူးဆိုပြီးတော့သိရပါတယ်ဒီမှာ 3.5 AU ဆိုတာကဘလောက်တောင်ဝေးတာလဲဘာကြောင့်မို့လို့ 3.5 AU ဆိုပြီးတော့ခေါ်ဆိုတာလဲပေါ့နော်ကျွန်တော်မိတ်ဆွေတို့တည်ထားဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဘာနဲ့နေနဲ့ဂျာကအကွာဝေးကို 1 AU လို့သတ်မှတ်ပါတယ် AU ဆိုတာက astronomical unit ဆိုတဲ့ကဘာကနေအကွာအဝေးကိုတိုင်းတာတဲ့ measurement တစ်ခုဆိုပြီးတော့လည်းသိရပါတယ်ဗျအဲ့တော့တိကျသိဖို့အတွက်ဆိုလို့ရှိရင် 1 AU မှာဘလောက်ရှိလဲ 1 AU မှာဆိုလို့ရှိရင်ကီလိုမီတာ150တန်းလောက်ရှိတဲ့အကွာဝေးဆိုပြီးတော့တည်ရပါတယ်အဲ့တော့ဒီ3ရဲ့ atlas က 3.5 AU ဆိုတော့ကဘာကနေနေထက်3ဆလောက်กว่าဝေးတဲ့နေရာလို့ဆိုလိုတာလည်းဖြစ်ပါတယ်ပေါ့เนาะဒီ3ရဲ့ atlas ကနှက်ခဗေဒပညာရှင်တွေသုံးသပ်ထားတဲ့အတိုင် hyperbolic လမ်းကြောင်းပတ်လမ်းနဲ့လာမှာဖြစ်တဲ့အတွက်ကြောင့်မလို့တစ်ခါဝင်လာပြီးတာနဲ့နောက်တစ်ခါပြန်မလာတော့တဲ့အရာဝတ္ထုတစ်ခုဆိုပြီးတော့လည်းသုံးသပ်ကြပြီးတော့ဒီအရာဝတ္ထုကိုနှက်ခဗေဒပညာရှင်တွေရဲ့အခေါ်အဝေးရဆိုလို့ရှိရင်တော့ interstellar object ဆိုပြီးတော့ခေါ်ကြတာပါပေါ့နော်ဒါဆိုလို့ရှိရင် interstellar object ကဘာလဲပေါ့နော် interstellar object ဆိုတာကကျွန်တော်တို့နေအဖွဲ့အစည်းထဲမှာမဟုတ်ဘူးနေအဖွဲ့အစည်းနဲ့လုံးဝမသက်ဆိုင်တဲ့ပြင်ပကနေပြီးတော့လာတဲ့အရာဝတ္ထုကို interstellar object ဆိုပြီးတော့ခေါ်တာပါဒီ interstellar object တွေက interstellar space တွေကနေပြီးတော့လာတယ်ဆိုပြီးတော့လည်းသိရပါတယ်ဗျ Interstellar Space ဆိုတာကကျွန်တော်တို့နေအဖွဲ့အစည်းနဲ့လုံးဝမသက်ဆိုင်တဲ့ကြယ်တခုအစုဝေးတွေရှိနေတဲ့နေရာဆိုပြီးတော့လည်းနှက်ခပိတာပညာရှင်တွေရဲ့ပြောဆိုသုံးသပ်ချက်တွေကသိရှိရပါတယ်ဗျအဲ့တော့ဒီ 3N Atlas ဆိုတဲ့အရာဝတ္ထုကကျွန်တော်တို့ရဲ့ကမ္ဘာတမိုင်းတောက်လျှောက်မှာနေဖွဲ့စည်းပြင်ပကနေပြီးတော့နေဖွဲ့စည်းတွင်းကိုတတိယမြောက်ရောက်ရှိလာတဲ့အရာဝတ္ထုတစ်ခုလည်းဖြစ်တယ်ပေါ့နော်။အဲ့ဒါဆိုလို့ရှိရင်ပထမနဲ့ဒုတိယကဘာတွေလဲပေါ့။ပထမတစ်ခုကဆိုလို့ရှိရင်တော့2019ခုနှစ်မှာ Hawaii မှာရှိတဲ့ Pan Star Telescope ကနေပြီးတော့ရှာဖွေတွေ့ရှိခဲ့ကြတဲ့ 1N Oumuamua တချို့တွေကလည်း Oumuamua ဆိုပြီးတော့ခေါ်ကြပါတယ်။ဒီကောက်တော်တော်ထူးကြပါတယ်ပေါ့နော်။သူ့ရဲ့ပုံစံအားဆိုလို့ရှိရင်ငါးကပင်သာရှင်တွေရဲ့သုံးသက်ချက်တွေကစီကာပုံစံမျိုးရှိတယ်လို့သိရပါတယ်စီကာပုံစံမျိုးဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့အာ secret တလိပ်လိုပဲသူ့ရဲ့အရှိကကျယ်ဝန်းထံကို60-70စားလောက်ထိကိုရှည်နိုင်တယ်ပြောရမယ်ဆိုလို့ရှိရင်တော့ရှည်လမျောအရာဝတ္ထုကြီးတစ်ခုဆိုပြီးတော့လည်းသုံးသပ်ခဲ့ကြပါတယ်ဒီ 1N Oumuamua ဆိုလို့ရှိရင်တော့တစ်စက္ကန့်မှာ26ကီလိုမီတာအမြန်နှုန်းနဲ့လာခဲ့တယ်ဆိုပြီးတော့လည်းသိရတာဖြစ်ပြီးတော့အဲဒီတုန်းကတော်တော်လေးထူးခြားခဲ့တာကဒီ Oumuamua က comet တွေလိုမျိုး structure မရှိနေဘူးအဓိကကျွန်တော်ရှေ့မှာပြောခဲ့တဲ့ကျယ်တခွန်တစ်ခုရဲ့ကိုမာနဲ့သေးဆိုတော့ဦးခေါင်းပိုင်းနဲ့အမီးပိုင်းနဲ့ရှိမနေဘူးဒါကြောင့်မို့လို့ပဲအဲ့ဒီအချိန်ကဂျိုသားနဲ့ပတ်သက်ပြီးတော့လေးလာစူးစမ်းပြီးတော့သုံးသက်ချက်တွေနဲ့အတူနာမည်ကြီးနေတဲ့ RV Loss အနေနဲ့ကဒီအရာက comet ကျယ်တခွန်တစ်ခုမဟုတ်ဘူးဂျိုသားတွေရဲ့ life span နည်းပညာကိုအသုံးပြုထားတဲ့ရင်းမြန်တစည်းဆိုပြီးတော့လည်းပြောဆိုခဲ့ပါသေးတယ်ဒီလူကဘာကြောင့်မို့လို့ဒီလိုမျိုးသုံးသက်ခဲ့တယ်လဲဆိုလို့ရှိရင်ဒီအရာကနေဖွဲ့စည်းအတွင်းကိုဝင်လာတဲ့အချိန်မှာအချိန်ကလျော့သွားခြင်းမရှိဘဲနဲ့ပို့ပို့ပြီးတော့တိုးပြီးတော့မြန်လာတယ်။ဒါကြောင့်မို့လို့လေဒီအရာက life span နည်းပညာကိုတုံးထားတဲ့ဂျိုသားရင်မြန်ဖြစ်မယ်ဆိုပြီးတော့လည်းကောင်းတော့ချက်ချခဲ့တာလည်းဖြစ်တယ်ပေါ့နော်။အဲ့တော့ life span နည်းပညာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဓာတ်ငွေတွေ၊စီတွေ၊လောင်စာတွေတုံးတဲ့ရင်မြန်တစည်းမဟုတ်ဘဲနဲ့အလင်းကိုအသုံးပြုပြီးတော့မောင်းနေတဲ့ရင်မြန်ဆိုပြီးတော့လည်းသိရပါတယ်ဗျ။ဒုတိယတစ်ခုအနေနဲ့ဆိုလို့ရှိရင်တော့ Amateur Astronomer Gennady Borisov ဆိုတဲ့ပျော်တဲ့နှက်ခပေတာပညာရှင်တဦးကရှာဖွေတွေ့ရှိခဲ့တဲ့ 2N Borisov ပဲဖြစ်ပါတယ်ပေါ့နော် Borisov ဆိုတာကတော့ခုနကတည်းကရှာဖွေတွေ့ရှိခဲ့တဲ့အပျော်တန်းနှက်ခပေတာပညာရှင်ရဲ့နာမည်ကိုအစွဲပြုပြီးတော့ပေးခဲ့တယ်ဆိုပြီးတော့လည်းသိရတာပါဗျ။ဒီ 2N Borisov ကတော့အရှိမပြောခဲ့တဲ့ comet ကျယ်တခွန်ရဲ့ structure တွေနဲ့အားလုံးနှိပါတူတယ်။သူ့မှာ comma ဆိုတဲ့ဦးအောင်ပိုင်းလည်းပါပြီးတော့အတေးဆိုတဲ့အမီးပိုင်းလည်းပါရှိခဲ့တယ်ဆိုပြီးတော့သိရတာပါဗျ။ဒီ 2N Borisov ကလည်း hyperbolic လမ်းကြောင်းကနေဝင်လာတဲ့အရာဝတ္ထုဖြစ်တဲ့အတွက်ကြောင့်မို့လို့ interstellar object ဖြစ်တဲ့ interstellar visitor ဖြစ်တယ်ဆိုပြီးတော့နှက်ခပေတာပညာရှင်တွေကကောက်နှုတ်ချက်ချထားတာလည်းဖြစ်ပါတယ်ဗျ။
အဲ့တော့ရှာတွေ့တဲ့ရာဝတ္ထုတစ်ခုချင်းစီ like go 1i 2i 3i ဆိုပြီးတော့ရှေ့မှာနာမည်လေးတက်ပေးထားတယ်ဆိုပြီးတော့ကျွန်တော်မိတ်ဆွေတို့ကသိထားလို့ရပါတယ်ဗျ။ကဲအဲ့ဒီတော့ 3i Alex ရဲ့ထူးခြားချက်တွေကိုကျွန်တော်ကြည့်လိုက်အောင်ပါ။ 3i Alex ကဆိုလို့ရှိရင်မဟာတမြို့အရွယ်အစားလောက်ရှိတယ်ဆိုပြီးတော့လည်းသိရတာပါဗျ။ပြီးတော့ကျွန်တော်တို့ကမ္ဘာတမိုင်းမှာနေဖွဲ့စည်းတွင်းကိုဖျက်သွားတဲ့အရှိက 1i Oma Mwa နဲ့ 2i Borosor ထက်ကိုမယန်ဆန်တဲ့အရှိန်နှုန်းဖြစ်တဲ့တစ်စက္ကန့်မှာ60ကီလိုမီတာနှုန်းနဲ့သွားနေတဲ့အရာဝိထုတစ်ခုလည်းဖြစ်ပါတယ်ပေါ့နော်။အခုနဂဗေဒပညာရှင်တွေအနေနဲ့တွေ့ရှိခဲ့တဲ့အချိန်ကနေပြီးတော့ဇူလန်လကုန်အထိကိုသုံးသက်ချက်တွေစူးစမ်းလေ့လာမှုတွေရဆိုလို့ရှိရင် 3i Alex မှာက Common Structure ဖြစ်တဲ့ COMAF ဆိုတဲ့ဦးခေါင်းပိုင်းစပေါ်နေပြီးတွေ့ရှိရတယ်ဆိုပြီးတော့လည်းထုတ်ပြန်ချက်တွေရှိထားပါတယ်ဗျ။အဲ့တော့ဒီမှာအလုံးထက်အရေးကြီးနေတာကဒီ 3i LF ဆိုတဲ့အရာကကျွန်တော်တို့ကဘာကိုဝင်တိုက်နိုင်မလားပေါ့နော်ဒီမှာဆိုလို့ရှိရင်တော့ NASA ရဲ့တရားဝင်ထုတ်ပြန်ချက်တွေကကဘာကိုဝင်တိုက်နိုင်ခြေလုံးဝမရှိပါဘူးပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ 3i LF ကနေဖွဲ့စည်းအတွင်းကိုလာမဲ့ဒီဇင်ဘာလ19ရက်နေ့လောက်မှာဝင်လာမယ်ကျွန်တော်တို့ကဘာနားကဖြတ်သွားမှာမှန်ပေမဲ့လို့ 1.8 AU လောက်အကွာဝေးကနေပြီးတော့ဖြတ်သွားမယ်ဆိုပြီးတော့သိရပါတယ်အဲ့တော့ 1.8 AU ဆိုတာကကျွန်တော်မိတ်ဆွေတို့ကိုရှေ့မှာပြောပြထားခဲ့တဲ့အချက်လက်တွေရဆိုလို့ရှိရင်ကျွန်တော်နေနဲ့ကဘာကြကအကွာဝေးထွက်ပို့ပြီးတော့ဝေးတယ်ပေါ့နော်ဒါကြောင့်မို့လို့လေကျွန်တော်တို့ကဘာနဲ့တိုက်မိဖို့အလားအလာကလုံးဝမရှိဘူးဆိုပြီးတော့လေ NASA ဘက်ကတရားဝင်ထုတ်ပြန်ထားတာလေးဖြစ်ပါတယ်ဗျ3 LS ကကျွန်တော်တို့ကဘာနဲ့မနီးဘူးဆိုတော့ကျွန်တော်တို့ကတာမန်မျက်စိနဲ့ကောမြင်နိုင်မလားပေါ့နော်တာမန်မျက်စိနဲ့လည်းမမြင်နိုင်ပါဘူးဘာဖြစ်လို့လဲဆိုတော့သူ့ရဲ့အလင်းရောင်ကနေနားကနေပြီးတော့ဖြတ်ပြီးတော့လာတဲ့အချိန်မှာအလင်းဆုံးပေါ့နော်ဥကောင်းပိုက်မှာကိုမှဖြစ်သွားတဲ့အချိန်မှာတော့မှဒူးဝင်ကျယ်ထက်ကိုပို့ပြီးတော့အလင်းအားနည်းလိုက်မယ်ဒါကြောင့်မို့လို့ကျွန်တော်တို့တာမန်မျက်စိနဲ့ဆိုရင်မမြင်နိုင်ဘူးတယ်လီစကုပ်ပါတဲ့မှန်ဘလူးတွေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့မှမိမ့်မိမ့်လေးပဲမြင်ရမယ်အနေထားရှိတယ်ဆိုပြီးတော့လည်းသိရပါတယ်ပြီးတော့ကျွန်တော်တို့ကဘာနာကနေပြီးတော့ဖြတ်သွားတဲ့အချိန်မှာကဘာတောင်ဘက်ခြမ်းကနေဖြတ်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့တယ်လီစကုပ်အကြီးကြီးတွေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့မှကဘာတောင်ဘက်ခြမ်းမှာရှိနေတဲ့လူတွေလောက်ကပဲမိမ့်မိမ့်လေးမြင်ရမယ်ဆိုပြီးတော့လည်းသိရပါတယ်ဗျဒါဆိုလို့ရှိရင်ကျွန်တော်မိတ်ဆွေတို့အားလုံးစိတ်ဝင်စားပြီးဝင်ကြည့်ကြတဲ့အကြောင်းအရာဖြစ်တဲ့ဒီအရာဝိထုကဂျိုသားယင်မြန်လို့ဘာကြောင့်မလို့တန်နေရတယ်ရှိနေကြတာလဲပြီးတော့ဒီအရာကိုဂျိုသားယင်မြန်လို့သုံးသက်တဲ့ Avi's Love ဆိုတဲ့သူကဘာသူလဲပေါ့နော်ခုလိုမျိုးဂျိုသားယင်မြန်အဖြစ်တန်နေရဝင်ရတဲ့အချက်တွေကိုသုံးသက်ထားတဲ့Harvest က Avi Loss အနေနဲ့ဆိုလို့ရှိရင်တော့သူ့ရဲ့သုံးသက်ချက်တွေမှာဒီအရာကတင်းမရှိဘဲနဲ့ comma track နေတဲ့ race structure ဖြစ်နေတယ်ပေါ့နော်ဒီကောင်ကအရှိမတွေ့ခဲ့တဲ့1i 2i စတဲ့အရာဝိထုတွေတကူပို့ပြီးတော့မြန်နေတယ်ပြီးတော့ gravity အလုံးမဖြစ်နိုင်တဲ့မြန်နှုန်းတစ်ခုဆိုပြီးတော့ပါသုံးသက်ထားတာပါဒီ theory ရဆိုလို့ရှိရင်ဒီ 3i LS ကဂျိုသားယင်မြန်ဖြစ်မယ်ဆိုပြီးတော့လေသူကတွက်ချက်ထားမှုတွေရှိတယ်ပေါ့နော်အသေးချာကြီးမဟုတ်ပေမဲ့သူကသုံးသက်ချက်တွေနဲ့ပြောပြထားတာပါဗျဒါဆိုဒီလိုသုံးသက်လို့ဒီ Avi Love ဆိုတဲ့လူကတိတ်ပံကြောင်တသက်ပဲလားဆိုတော့မဟုတ်ပါဘူးเนาะသူကလည်းခေတဲ့သူတော့မဟုတ်ပါဘူး Harvard တက္ကသိုလ်မှာ theoretical တယောက်ဖြစ်ပြီးတော့2012ခုနှစ်မှာဆိုလို့ရှိရင် Harvard တက္ကသိုလ်ရဲ့နဂဗေဒပုဂ္ဂတာဖြစ်တောင်မှတာဝန်ထမ်းဆောင်ခဲ့တဲ့သူဆိုပြီးတော့လည်းသိရပါတယ်ဗျသူရဲ့သုံးသက်ချက်တွေထဲမှာဆိုလို့ရှိရင်ဒီကောင်ကကောမတ်ကျေတကွန်လိုမျိုးအယောင်ဆောင်ထားတဲ့ဂျိုသားတွေရဲ့လက်လန်းမီနိုင်လောက်တဲ့ဤပညာမြင့်ရင်းပြန်တစည်းဖြစ်ကောင်းဖြစ်လိမ့်မယ်။ဘာကြောင့်လဲဆိုလို့ရှိရင်တစ်စက္ကန့်မှာကီလိုမီတာ60ဆိုတဲ့အမြန်နှုန်းနဲ့ငါတို့ရဲ့နေဖွဲ့စည်းတွင်းကိုဝင်လာနေတာ။ပြီးတော့ငါတို့သတိပြုရမှာငါတို့ရဲ့ကဘာပေါ်မှာဒီလိုမျိုးအမြန်နှုန်းကိုလိုက်မီနိုင်တဲ့ရင်းပြန်နေဆိုတာလုံးဝမရှိသေးဘူး။ဒီလိုဤပညာစေဆိုတာလည်းလုံးဝမရှိသေးဘူး။တကယ်လို့သာဒီကောင်ကငါတို့ကဘာနာကပ်ပြန်ပြီးတော့ငါတို့ရှိဝင်ရောက်လာမယ်ဆိုလို့ရှိရင်ဒါကအန်နီယေကြီးရယ်ပေါ့နော်။ဒီရက Interstellar Space မှာနှစ်တန်းပေါင်းများစွာရှိနေပြီဆိုပြီးတော့လေတုံသက်ပြောဆိုမှုတွေရှိလာခဲ့တယ်ပေါ့နော်။ဒါကြောင့်မို့လို့လေဒီအရာကိုဂျိုသားရင်းပြန်ဆိုပြီးတော့တန်နေရဝင်မှုတုံသက်ချက်တွေကရှိနေတာလည်းဖြစ်ပါတယ်ဗျ။အဲ့တော့ဒီ 3i Atlas ကကျွန်တော်တို့အောက်တိုဘာလ29ရက်နေ့ဝင်းကျင်လောက်ကစပြီးတော့နေနဲ့အနည်းဆုံးနေရာကိုရောက်ရှိပြီးတော့တစ်စက္ကန့်မှာမိုင်ပေါင်း33,000ကျော်နဲ့ဖြတ်သွားမယ်ဆိုပြီးတော့လေနောက်ဆုံးထုတ်ပြန်ထားတဲ့သုံးသက်ချက်တွေအရာသိရှိရတာလည်းဖြစ်ပါတယ်ပေါ့နော်အဲ့တော့ဂျိုသားယင်မြန်ဟုတ်မဟုတ်ယူယိုကောမတ်ဆိုတဲ့ကြေတံခွန်တစ်ခုလားဆိုတာကိုတော့သူဖြတ်သွားတဲ့အချိန်ကြတော့မှပဲကျွန်တော်တို့တိတိကျကျသိရှိရမှာလည်းဖြစ်ပါတယ်အဲ့တော့အခုဒီဗီဒီယိုထဲမှာပြောပြသွားတဲ့အချက်တွေကိုကျွန်တော်မိတ်ဆွေတို့ကစဉ်းစားပြီးတော့ဒီကိစ္စက online social media မှာပြောနေတယ်လို့မျိုးသုံးသက်သူတွေပြောနေတယ်လို့မျိုးဂျိုသားယင်မြန်ဖြစ်နိုင်ဤမဖြစ်နိုင်ဤ ਨੇ comment ဆိုတဲ့ကြေတကွန်တစ်ခုလားဆိုတော့ဒီချက်တွေပေါ်မှာမူတည်ပြီးတော့မိတ်ဆွေတို့ကိုယ်ပိုင်လွတ်လပ်စွာစဉ်းစားတွေးခေါ်နိုင်နေပေါ့နော်အဲ့တော့အခုကြောင်းလေးကတော့သူရဲ့ atlas နဲ့ပတ်သက်ပြီးတော့လေ့လာထားမိသမျှကိုပြောပြတင်ဆက်ပေးသွားတာလည်းဖြစ်ပါတယ်ကျွန်တော်လေ့လာထားမိတဲ့လောက်ကိုပြောပြပေးသွားတာဖြစ်တဲ့အတွက်ဘတ်ချက်တွေနဲ့အမှားတွေပါရှိခဲ့လို့ရှင်လည်းသိခံကြည့်ရှုပေးရဖို့အတွက်ကိုလည်းတောင်းပန်ချင်ပါတယ်ဗျအဲ့တော့မရှိတော့ကျွန်တော်ဆက်အောင်ပဲဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာနောက်ထပ်ဘူးစုတရရတရားအကြောင်းတွေနဲ့အတူကျွန်တော်တို့ပြန်လည်ဆုံတွေ့ကြရအောင်ပါအားလုံးပဲ see you ပါ